နာနေရန်ဝတ်ပြုချင်းယနေ့ကျွန်ုပ်တို့တက်တာစက်တင်ဘာလ19ရက်တမတရားဒီခန်းနာထေဝါစွာအောင်မြင်မည်တကားတို့ကိုဖွင့်ကြလော့တစ္ဆာဆောင်ရဲ့ဖြောင့်မတ်တော်လူမျိုးဝင်ပါစေယေရှာယနာဂတိချံအခန်းကြီး26အငယ်1ဖျားသခင်ဤတမတရားတော်အားစိတ်နှလုံးထဲတွင်ပထနာပြုရပါမည်တမတရားဒီခန်းနာထေဝါစွာအောင်မြင်မည်ဖြစ်၍အောင်မြင်သူများဖြစ်လိုပါကသခင်ဖရာအတွက်တိတ်ပွဲတွင်ဝင်ရပါမည်သူတပါးအားမင်္ဂလာဖြစ်ရန်တင်ပြုတ်လိုပါကဖရာသခင်မှတင့်အားကောင်းကြီးပေးလိမ့်မည်ကျွန်ုပ်တို့တတားတွင်ကောင်းသည်ဟုသမျှအားဆောင်ခြင်းချင်းဖြင့်ဖရာကုံတော်အားချီးမွမ်းကာလူသားအပေါ်သို့ကောင်းကြီးဖြစ်ကြပါစို့အသင်းတော်သည်တမန်တော်တော်အားကြွကြော်ရန်ဖရာခန့်ထားသောအထူးကိုယ်စားလှယ်တော်ဖြစ်ရာပိင္ရတော်အလုံးစုံတို့အားနားထောင်ကအမွန်မြတ်ဆုံးသောကျေးဇူးတော်ကင်းအောင်ရနေရဖြစ်ပါသည်အသင်းတော်သည်ဖျားရှင်အားတစ္ဆာခံကချီးမွမ်းမေဆိုပါကသူ့ကိုစန့်ကျင်နိုင်သောဘယ်တကူအာနာမျှမရှိပါဖျားရှင်အတွက်စိတ်အားထက်သန်မှုသည်တပည့်တော်များကိုဧဝံဂေလိတရားတော်အားတကူကြီးမားစွာတည်တည်ခံနိုင်ရန်လှုံ့ဆော်ပေးပါသည်ထို့ကဲ့သို့သောစိတ်အားထက်သန်ခြင်းမီသည်ကျွန်ုပ်တို့၏စိတ်နှလုံးတွင်တောက်လောင်ကလောကရန်ခရစ်တော်အကြောင်းပြောကြားရမည်မဟုတ်လောကေတင်ရှင်ကြွလာခြင်းအားမျောလင့်ယုံမကမြန်ဆန်စေရန်ခရစ်ယန်အားလုံးမှာတာဝန်ရှိ၏အသင်းတော်သည်ခရစ်တော်၏ဖြောင့်မတ်ခြင်းဝတ်လုံအားဝတ်ဆင်လျက်လောကကြီးရာအားလုံးမှာနှုတ်ထွက်မည်ဆိုသော၎င်းအတွက်ပုံမူတောက်ပသောအနာဂတ်နေ့ရက်များသည်စောင့်ကြည့်နေပါသည်ဖခင်၏ဂတိတော်သည်အစဉ်တည်မြဲ၏ထာဝရကာလဆွေစဉ်မျိုးဆက်မြောက်များစွာတိုင်အောင်ဂုံပြုတ်ချီးမြှောက်လိမ့်မည်။တမန်တရားတော်အားဆန့်ကျင်ဖိနှိပ်တော်သူများကိုကြော်လွှားနိုင်သူများသာအောင်မြင်လိမ့်မည်။နှောက်နှေးစေမှုများရှိခဲ့တော်လဲရှစ်ဆက်တူချင်းအားမိသူများမတားဆီးနိုင်ပါ။ဖျားရှင်ဤတရင်စကားသည်ဟန့်တားခြင်းကိုရင်ဆိုင်ရသောအခါပုံမူကြီးမားသောဩဇာရှိနေရန်အင်အားထပ်ဖြစ်ပေးလိုက်ပါသည်။ဖျားကြီးစုတော်ဖြင့်ပြည့်စေသောအခါအခိုင်မာဆုံးသောဟန်တားနေရာမှထူဖောက်ကထူအတားစီးပေါ်၌အောင်မြင်ခြင်းကိုစွတ်ခိုးလေ၏